tengi je ajin ni jala le ala ho yan le ya le ai ka ma asa ka le ya ka chi ka le ya ni academy ya ma no lo a lo myo ho ma chi chu bae ko ma nei nai u ni tor le le ya me ya so so le ya si chin le ba phe so tu mi ya la le cha mi le a ajin ni ya lo po wan ta la paw na a ya ma sa tu ma na lo u a pyo ha ni tor bi lo yat tor lo tu a tor ni lo ma pe lo le ma ya u le tengi je ajin ni jala le อ่าโหยันเนี่ยแหละไอ้กามาอสกระเดะอ่ะกาจิกระเดะอ่ะนี่อคาเดมี่ย่ามาเนาะลูกอะหลอมโหมฉิจูเบ้กูมะเนไหนกูนี่ต่อเลยเลยยังแม้เปียสุสุเลยยาสิฉินเลยบะเพ็ดซอตูมียาละเลยจาบีนี่อ่ะยีนี่ย่าละปู่วันตาละปะเนาะโอเคป่ะพี่เสยคนน่ะคนน่ะกูราโหยันเลยสุกูนะเสยอ่ะมะเสยอ่ะตูมะนาลูกอ่ะเปียวหาเนี่ยต่อบีลูกยัดต่อลูกตูอ่ะต่อเนี่ยเราไม่ไปรู้เลยไม่อยากเลย ကန်စားရအောင်လို့တော့ချစ်နေပါဘူးမိုင်းဆိုတော့တက်စင်နေဆိုတော့လေနော်ပုံငယ်ချင်းတွေကဘလောက်ဝန်တာတယ်သူလည်းမရတာကြာပြီလေဟိုကားကောင်းနေအများလွယ်လွယ်လာပေါ့နော်အဲအခုကားလေးကလည်းဘယ်လိုမဲဟိုလုံနိုင်တယ်လीကောင်းတဲ့ကားမှာကြာပေးသင့်ပါလေဟုတ်ကဲ့ပါအဒီစင်ပြောသလိုပဲဘလောက်ထိထိုက်တန်မှုတွေနဲ့ဘလောက်ထိဒါပုံငယ်ချင်းတွေတွေ့နေရလဲပုံစံအဲသူဟိုအလုပ်တဲ့ BD ဖြစ်ရတာပေါ့เนาะအားလုံးကရတဲ့ရထားတဲ့လူတွေကြီးပါပဲဟုတ်ကဲ့ပါအခုဒီနေ့မေးလို့ကောတော့သူတို့ရဲ့အတွက်ကောဘယ်လိုမျိုးလေးမိမိလေးဦးမေးလေးဦးပေါ့เนาะသူတို့ရဲ့အတွက်ကောဘယ်လိုမျိုးလေးမိမိလေးဦးမေးလေးဦးပေါ့အတက်ကလေးအဲ့လိုမျိုးရတဲ့အတွက်လေပုံပြီးဝန်တာ BD ဖြစ်ရတာပေါ့เนาะမဖြစ်ဆိုသူတို့ပြိတ္တာတွေဒီခက်လူငယ်တွေအများကြီးလေးအဲ့တော့လူငယ်တွေအကြိုက်ပေါ့เนาะအဲ့ဒါတော့ဟုတ်ကဲ့ပါတော့ဒီစိတ်ဟောပေါ့ဒါပြိတ္တာတွေအခုဒါတော်တော်များများလဲသူတို့ဆန္ဒတွေနဲ့ထထူညီခဲ့ရယ်ဆိုလို့เนาะဘယ်လိုလေးများပြောခင်တာလေးရှိအောင်လေးရှိအောင်အဲသူတို့မရှိပါဘူးအားလုံးတဲ့ဝန်တာပါလဲ